ရင်းနှစ်ကျင်းပပြုလုပ်တဲ့စရမအချိန်မြောက်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ညီလာခံခန်းနာကိုတက်ရောက်လာကြတဲ့ကမ္ဘာဘောလုံးဖွဲ့ချုပ်မှတာဝန်ရှိပုဂ္ဂိုလ်များအာရှဘောလုံးဖွဲ့ချုပ်မှတာဝန်ရှိပုဂ္ဂိုလ်များအာဆီယံဘောလုံးဖွဲ့ချုပ်မှတာဝန်ရှိပုဂ္ဂိုလ်များမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌများအလုံးအမှုဆောင်ဖွဲ့ဝင်များမြို့နယ်ဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌများနှင့်ဒုတိယဥက္ကဋ္ဌများအဖွဲ့ဝင်များမြန်မာ National League မှ CEO နှင့်အဖွဲ့ဝင်များဖိတ်ကြားထားသူများအားလုံးမင်္ဂလာအပေါင်းနဲ့ခံကြောင်းကြပါစေ။ရှင်လန်းချမ်းမြေ့ကြပါစေလို့ဥစွာနှုတ်ခွန်းဆက်တတ်ရင်ဆုမကောင်းတောင်းအပ်ပါတယ်။မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ညီလာခံအခမ်းအနားကိုနှစ်စဉ်နှစ်တိုင်းကျင်းပပြုလုပ်ခဲ့တာယခုနှစ်မှာ6ကြိမ်မြောက်ရှိခဲ့ပြီဖြစ်ပါတယ်။တမျိုးသားလုံးကြမ်းမကြက်ခံရေးအတွက်အားကစားနည်းမျိုးများစွာရှိတဲ့အနေနဲ့ဘောလုံးအားကစားနည်းဟာကျွန်တော်တို့နိုင်ငံရဲ့အထူးအားထားရတဲ့အားကစားဖြစ်တာနဲ့အညီပေးသများစိတ်ပါဝင်စားမှုနဲ့အားပေးမှုအများဆုံးအားကစားနည်းလည်းဖြစ်ပါတယ်။ကျွန်တော်ပါဝင်တနင်္ဂနွေလုံးကပရိသတ်တွေဟာမြန်မာဘောလုံးအကစားဖွံ့ဖြိုးတိုးတက်ပြီးရှီတောင်အာရှမှအာရှအဆင့်ထိရေမောင်တန်းနိုင်ပြီးတော့ကမ္ဘာအဆင့်ထိတက်လန့်နိုင်တာကိုမျက်ဝါးထည့်ထည့်မြင်တွေ့လို့ရပါတယ်။လက်ရှိဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဥစောစောရဲ့ဥဆောင်မှုအောက်မှာမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကတက်တန်းလိုက်နိုင်ငံတကာပွဲပေါင်းများစွာကိုဝင်ရောက်ရှင်ပြနေတာကိုတနင်္ဂနွေလုံးကပရိသတ်တွေအားလုံးကသိရှိနားလည်ကြပါတယ်။ဒီနေ့ဘောလုံးလောကမှာပြင်ဆင်မှုတွေများပြီးတော့ပုံမပြင်းထန်လာပြီးတော့နိုင်ငံလိုက်ငွေကြေးသုံးစွဲနိုင်မှုအင်အားအားကစားကွင်းအခြေခံအဆောက်အဦအားကစားကွင်းအရေးအတွက်အားကစားအထောက်အကူပစ္စည်းများပြည့်စုံအောင်ပံ့ပိုးပေးနိုင်မှုများမှာအခြားပြည်ပြည်နိုင်ငံများထက်အားနည်းနေခြင်းကြောင့်သာရလက်ကုန်များမရနိုင်ခြင်းဖြစ်ကြောင်းကိုလည်းပြည်သက်တွေကသိရှိနားလည်ကြပါတယ်33ကြိမ်မြောက်ရှစ်တောင်အာရှဘောလုံးအဖွဲ့ချုပ်ညီလာခံအခမ်းအနားမှာ 2023-2029 တက်တန်းအတွက်အာရှဘောလုံးဖွဲ့ချုပ်ဥက္ကဋ္ဌဒုတိယဥက္ကဋ္ဌများအလုံးမှုဆောင်ဖွဲ့ဝင်များနဲ့ကမ္ဘာဘောလုံးအဖွဲ့ချုပ်ကောင်စီဝင်များကိုဗိုလ်ဒင်စနစ်နဲ့မဲပေးပြီးတော့ရွေးချယ်ဆောင်ရွက်ခဲ့တဲ့အခါမှာမြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကဥစောစောဥက္ကဋ္ဌဟာ 2023-2029 တက်တန်းအတွက်အာရှဘောလုံးဖွဲ့ချုပ်ရဲ့ဒုတိယအကြိမ်အကြီးတန်းဒုတိယဥက္ကဋ္ဌအာဆီယံဆုံးအဖြစ်မဲပေးရွေးချယ်ခံအကြောင်းသိရတဲ့အတွက်နိုင်ငံကိုယ်စားဝမ်းမြောက်ဂုဏ်ယူမိပါတယ်။ COVID-19 ကာလမှာပြင်းပြောက်သွားပြီးတော့ပြည်တွင်းလိပြိုင်ပွဲတွေကိုလည်းကျန်းမာရေးလမ်းညွှန်ချက်နဲ့အညီအများဆုံးပြန်လည်စတင်ပြီးနိုင်ငံကိုယ်စားပြုအားကစားသမားများဘောလုံးအခွင့်အလမ်းများရရှိအတွက်ဆောင်ရွက်နေတာကိုလည်းအတိမတ်ပြုမှတ်တမ်းတင်အပ်ပါတယ်။လူငယ်ဘောလုံးအားကစားဖွံ့ဖြိုးတိုးတက်ရေးအတွက်အကယ်ဒမီကျောင်းတွေကနှစ်စဉ်ကစားသမားများပြုစုပြောထောက်မွေးထုတ်ပေးလျက်ရှိသလို2023ခုနှစ်မှာလည်းဂျပန်နိုင်ငံမှာကျင်းပပြုလုပ်တဲ့အသက်ဆယ်နှစ်နှစ်အောက်လူငယ်ဘောလုံးပြိုင်ပွဲဝင်ရောက်ရှင်ပြန်နိုင်ရန်အတွက်အကယ်ဒမီကျောင်းများနဲ့တိုင်းနိုင်ငံလုံးကလူငယ်အားကစားသမားတွေကိုရွေးချယ်ပေါင်းစပ်ပြီးတော့တွားရောက်ရှင်ပြန်ကစားတဲ့အတွက်လူငယ်မျိုးဆက်တဲ့အားကစားသမားများဟာနိုင်ငံတကာအတွေ့အကြုံကုန်များစွာရရှိခဲ့ပါတယ်။ပြည်တွင်း15နှစ်အောက်လူငယ်လိပြိုင်ပွဲကိုလည်းကမ္ဘာဘောလုံးအဖွဲ့ချုပ်ရဲ့ထောက်ပံ့ကူညီမှုနဲ့မြန်မာဘောလုံးတပိုင်းမှာပထမဦးဆုံးအောင်မြင်စွာကျင်းပဆောင်ရွက်နိုင်ခဲ့ပါတယ်။အထက်ပမာပြည်အောက်ပမာပြည်ဇုံတစ်ခုခွဲပြီးတော့တနင်္ဂနွေလုံးတိုက်တာနဲ့လူငယ်မျိုးဆက်တစ်လူရင်းစဉ်ကစားသမားတွေပေါ်ထွက်လာစေအတွက်ဆောင်ရွက်နေတာကိုလည်းတွေ့ရှိရပါတယ်။ယခုဆက်လက်ပြီးတော့အသက်18နှစ်အောက်လူငယ်လိပြိုင်ပွဲတွေကိုလည်းကမ္ဘာဘောလုံးအဖွဲ့ချုပ်ရဲ့ထောက်ပံ့ကူညီမှုနဲ့ဆက်လက်အကောင်အထည်ဖော်ကျင်းပပြီးအဲ့ဒီပြိုင်ပွဲတွေကထွက်ပေါ်လာတဲ့လူငယ်မျိုးဆက်တဲ့ဘောလုံးအကစားသမားများအာရှပြိုင်ပွဲတွေအာဆီယံပြိုင်ပွဲတွေကမ္ဘာဖလားပြိုင်ပွဲတွေကိုဝင်ရောက်ရှင်ပြိုင်ပြီးတော့နိုင်ငံကိုမြင့်တင်မဲ့ရလဒ်ကောင်များရယူလာနိုင်မယ်လို့လည်းယုံကြည်မိပါတယ်။ကမ္ဘာဘောလုံးဖွဲ့ချုပ်အာရှဘောလုံးဖွဲ့ချုပ်နဲ့အာဆီယံဘောလုံးဖွဲ့ချုပ်အဖွဲ့ဝင်ဖြစ်တာနဲ့အညီသတ်မှတ်ထားတဲ့အဖွဲ့ချုပ်ဖွဲ့စည်းပုံစီမြင့်စည်းကမ်းဥပဒေများနဲ့အညီလိုက်နာဖွဲ့စည်းဆောင်ရွက်လုပ်ကိုင်နေကြတယ်လုံအမှုဆောင်အဖွဲ့ဝင်တွေကိုလည်းစီမင်းစည်းကမ်းနဲ့အညီစနစ်တကျရွေးချယ်တင်မြှောက်ထားတဲ့အားကစားအဖွဲ့ချုပ်တစ်ခုဖြစ်တာကိုလည်းတွေ့ရှိရပါတယ်။မြန်မာနိုင်ငံဘောလုံးအဖွဲ့ချုပ်ဖွဲ့စည်းပုံစီမင်းစည်းကမ်းအတိုင်းတိုင်းဒေသကြီးပြည်နယ်ဘောလုံးဖွဲ့ချုပ်များကိုလည်းဖွဲ့စည်းပြီးတော့လာမယ့်2024ခုနှစ်မှာအလုံအမှုဆောင်အဖွဲ့ဝင်အသစ်ရွေးကောက်ပွဲကျင်းပပြီးတော့ရွေးချယ်ဖွဲ့စည်းသွားမှာလည်းဖြစ်ကြောင်းလည်းသိရှိရပါတယ်။အားကစားခွင့်အခြေခံအဆောက်အဦများနဲ့ပတ်သက်ပြီးလာမယ့်နှစ်မှာအယူသေးပြည့်မီတဲ့ဒိုင်းလူကြီးကောင်းများနဲ့
မျိုးဆက်သစ်ဒိုင်လူကြီးတွေပေါ်ထွက်လာသေးဖို့အတွက်ရည်ရွယ်ပြီးတော့ဒိုင်အကယ်ဒမီကျောင်းနဲ့အမျိုးသမီးဘောလုံးဖွဲ့မှုတိုးတက်စေဖို့အတွက်အမျိုးသမီးအကယ်ဒမီကျောင်းတွေကိုလည်းအာရှဘောလုံးဖွဲ့ချုပ်အကူအညီထောက်ပံ့မှုများနဲ့တိဆောက်အကောင့်တွေပေါ်ဆောင်ရွက်သွားမှာဖြစ်ကြောင်းသိရှိရတဲ့အတွက်လိုအပ်တာများပေါင်းစပ်ညှိနှိုင်းကူညီဆောင်ရွက်ပေးသွားမှာဖြစ်ကြောင်းပြောကြားလိုပါတယ်။ဒါကြောင့်ကျွန်တော်အနေနဲ့ယနေ့ကျင်းပပြုလုပ်တဲ့စာဓမ္မချိန်မြောက်မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ညီလာခံအခမ်းအနားမှာနှုတ်ခွန်းဆက်စကားပြောကြားတဲ့အတွက်လည်းညားစွာဂုဏ်ယူဝမ်းမြောက်မိပါကြောင်းပြောကြားလိုပါတယ်။ဘောလုံးအကစားဟာကမ္ဘာမှာအထူးအလေးထားတဲ့အကစားကဏ္ဍတစ်ခုဖြစ်ပြီးတော့လေးစဉ်ဘောလုံးအသင်းများရဲ့အောင်မြင်မှုဟာနိုင်ငံကုန်ကိုပြည်တင်ပေးရာရောက်ပါတယ်။နိုင်ငံရဲ့ဘောလုံးစစ်တမ်းတိုးတက်မြင့်မားလာအောင်ရှိတဲ့ခွန်အားနဲ့အစွန်းကုန်ကြိုးပမ်းဆောင်ရွက်နေတဲ့ဥက္ကဋ္ဌဦးစောစောနဲ့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်မှတာဝန်ရှိပုဂ္ဂိုလ်အားလုံးကိုအသိမှတ်ပြုဂုဏ်ပြုချီးကျူးလိုပါတယ်။ဒါထက်လည်းပုံမှန်တိုးတက်အောင်မြင်စေဖို့အတွက်အားကစားကိုချစ်တဲ့စိတ်လူမျိုးကိုချစ်တဲ့စိတ်နိုင်ငံကိုချစ်တဲ့စိတ်နဲ့စွမ်းစားတမန်ဆက်လက်ဆောင်ရွက်ပေးစေလိုပါကြောင်းပြောကြားလိုပါတယ်။ဒီနေ့လိုအစင်လာရှိဂုံတိတ်ကရှိတဲ့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ညီလာခံအခမ်းအနားများကိုလည်းနှစ်စဉ်နှစ်တိုင်းအောင်အောင်မြင်မြင်ကျင်းပပြုလုပ်နိုင်စေကြောင်းဆုမွန်ကောင်းတောင်းရင်ဒီကုန်းချုပ်လိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်